ดีกินเนี่ยชั่วคราวยูโร3บาทนะผมเนี่ยชั่วเก่งกับของสอดินเนี่ยด้วยนะเนาะเดี๋ยวสอดินเกมแอนดรอยด์ก็เหมือนกันอยู่อย่างครับมาเจอเนี่ยโปรไฟล์บาร์บาร์เนี่ยไม่ทราบเนาะตามมานี่มาแล้วก็เนี่ยพี่วิวจ้าแล้วเจอเรามีวินส่งตัวแลบแจกดูจริงๆเลยกําลังดูเลยอ่ะสมมุติถ้าส่วนใหญ่เจออินทีเรียป่ะเนาะอแท้อ่ะนี่ก็เหมียะเหมียะเว้ยถ้าเจอเบียร์เนี่ยก็พอถ้าบ่เนี่ยถ้าเบียร์เบียร์นี่ล่ะส่วนเนี่ยเอาเบียร์นี่เนาะเบียร์นี่ล่ะถ้าแลบแบบกูใจจะกินเลยอ่ะถ้าทุนอย่างนี้เนี่ยนะแต่ว่าเจอดูไวบาร์ไวบาร์แหละอย่าเนาะพาชินก็ป่ะပေါ်နေပဲကျွန်တော်တို့မြင်ကွင်းအတွင်းမြင်ကွင်းတွေကိုလည်းကိုကြည့်ကျင်တဲ့ဘက်ကိုကျွန်တော်လမ်းထဲကိုတောက်ပြီးတော့ဆွဲကြည့်အောင်မယ်တော်တော်လေးကိုမိုက်တဲ့ခင်မှာဒါကြောင့်ကိုပဲဘယ်ညာဘောနော်ကြိုက်တယ်လို့ကြည့်လို့ရတယ်အောက်လိုပါဒါမှကျွန်တော်ဒီဘက်ကညာဘက်က option လေးကိုနေလိုက်ရအောင်မယ် control ပါမယ် control မှာကျွန်တော်တော့လို့ပါဘောနော်ဒီမှာ start တော့လို့ပါတယ်เอออาจจะอาจจะวันนี้เนาะนาโตซาเบจูบาบาเนาะวอร์มูลุบาบาเลยวอร์มูลุสรเราจะดีเกเวนหลูไล่ชอบพี่แล้วไล่จีอ่ะปุ๊บเนี่ยก็ที่เอาว่าส่วนเนี่ยถ้าเราวินโดว์เนาะมาเต็มชาร์จบาသူစားပြီဆိုတာကျွန်တော်တို့ကားကိုလမ်းမေးတို့ပါလို့ကြာသွားတာပါဆိုကြည့်ရပါဟိုပြန်ပြီးလမ်းမဆွတ်တယ်နော်ဒါကြတော့ဘောမှုဘောမှုဆိုတာကျွန်တော်ဟိုဒီကားကိုအပြစ်ထွက်ပြီးတော့နိုင်ချောက်တဲ့ကြည့်ပြီးကြည့်ရပုံမျိုးပါလိုက်ကြည့်တယ်ဒါကူကားကိုလိုက်ရပတ်လိုက်ကြည့်လို့ဘောမှုနဲ့လိုက်ကြည့်တယ်ဒီလိုကွာသူ truck ကိုပြန်မမှာဆိုရင်ဒီအလဲဟိုကအလဲက drive ဟိုလည်းနေလိုက်တာလေဒါသူက drive မှုဖြစ်တာဒါမှမဟုတ်တော့ဘူးနော်ဒါကျွန်တော်တို့ဒီမှာလဲဒီရမှာလဲကျွန်တော်တို့ဒီ manual ရမယ်ကျွန်တော် auto ရမယ်ကျွန်တော်ဟိုဘက်ကရပါတော့ဒါအဲ့ဒီဒီလို manual auto ကိုက manual ပဲမောင်းရင်စက်တင်မှာတာယူရပြီးရမှာဖြစ်နေတာဒါ window ချအဲ့ဝင်တော့ဘာလို့မှန်ချလိုက်တာမှန်တယ်ရင်လည်းဒီဘက်ကဟိုမှန်တယ်ဟိုမှန်ကိုအများလေးနေလိုက်ရင်ဒါမှန်ပြန်တယ်ဒါမှန်ပြန်ချဒီကျွန်တော်တို့ဒီမှာ brake တို့ lever တို့ပဲလဲကျွန်တော်တို့ရိုးရိုးပေါ့နော်ပတ်တုံးပေါ့နော်ဒီ brake set ပုံနဲ့ကို lever တင်တော့ပေါ့နော်အတူချော့ကိုနည်းနည်းလေးပဲ lever ကိုဓာတ်ကျင်နေရတယ်အများကြီးဓာတ်ကျင်နေရတုပ်ပေါ့နော်ကိုလက်ကိုအတူဖြည့်လောက်ပြီးတော့ကိုလက်ကိုဒီလောက်ထားလိုက်ရ brake ဆိုလိုက်လောက်ပဲကို brake ကိုပပလေးပဲနင်းနေတာလောက်ပေါ့နော်အဲ့တော့အကုန်လုံးဆုံးဘာမှ test တော့လာလို့ပြောလို့ရတယ်ကိုလူတလောက်လေးပေါ့နော်လူပဲစေပုံမှာပုံနဲ့ပြီးတော့နေပါတော့နေရတယ်ဟိုလိုနေတာပြင်းလို့ကားရတောက်ကြပြီးဘုံဘူးပြေးနေတယ်ပေါ့နော်လူတလောက်ပြေးနေတယ်ဒီ wiper function တို့ဘာလို့ကကျွန်တော်ဒီအောက်ကဒီတန်ခွက်လေးဒီမှာပေါ့ဟိုလေးအစိမ်းကြီးနဲ့ပြ wiper ပေါ့နော်ဖွင့်ဒီဘက်ကလည်းအပြလေးနဲ့ဆက်တာဒီဖွင့်တာဒီဒီမှာဟိုမြင်ကွင်းတို့ဘာပြောင်းနေတာဒီဒီလိုပါလီပါနော်ဒီလိုကင်မရာပုံစံနည်းနဲ့ဟိုအာနေပြီးတော့ကိုယ်ပဲမြင်ကွင်းနဲ့ကြည့်တော့ဒါကျွန်တော်ဟိုမှာဟိုမကာရီပြနေတွေ့ချင်းအဲ့မှာကျွန်တော်ကိုယ်ပါဘာကုန်ကိုချင်းနေတာဟိုဒီမှာတွေ့ရတာဒါရင်းချက်ဆိုတော့ yes ကိုပြတယ်နော်ပြန်ကြောကိုကြိုက်တဲ့ထွေလာပါတော့ကိုကိုချင်းချိတ်ချင်တဲ့ထွေလာကိုရွေးပြီးတော့ရွေးပြီးတော့ဒီမှာကတ်ကြောပါ
ตัวตู้ปัดได้ถุยได้ก็จ่ายได้อยู่ด้วยอ่ะจ่ายดีเลยเนาะจนแก๊สก็ไปแล้วถุยแล้วก็เช็ดอ่ะทําไมเจอโดดีถุยแล้วเช็ดกูเนาะดีมาตู้เต็มมิเตอร์เลยจ่ายนะไอ้กูอ่ะถุยแล้วดีกูก็เนาะส่งมาแล้วเช็ดไปแล้วดีกว่านี้นี่เช็ดไม่ได้ดูตู้ตัวเนี่ยกาเนี่ยตันပြီးတော့ဆိုင်ညာဆိုင်ညာလေးပြနေတယ်သူကနောက်နောက်ဆုံးပါပြီးတော့လောက်ဟိုဟာနဲ့ထိုးပြီးလိုက်တယ်သူကတော့ချိန်ဒီဆိုဆိုင်ညာပြပြီးတော့มีตัวเฉยๆที่คนเอาข้าวมาส่งเนี่ยแล้วเฉยตาไปส่วนที่กินได้ไปจับตัวเฉยๆแล้วจะได้มาถึงเสียอย่างนี้ป่ะนี่มั้ยไอ้ด่านนี้เป็นน้อยสุดตาพี่แล้วถูกเก้าถูกเลยอ่ะด่านนี้ก็เช็คออกก็เช็คได้อยู่นะโหก็ละถูกจริงมานี่มีโรงงานได้ไหนชอบครับผมကလေးကိုပေါင်းကဂရက်ဖစ်တိတ်နိုင်ဆိုရင်တော့စက်တင်ဘာဂရက်ဖစ်ကိုရှော့ပြီးလို့ရတယ်ဒီမှာကျွန်တော်ပေါ်နေတဲ့ဂရက်ဖစ်ကလေးချင်းတင်တဲ့ဟိုစက်တင်ဘာဂရက်ဖစ်မှာကျွန်တော်မီဒီယာအားကိုကြိုက်တာကိုကိုပုံနဲ့စဉ်းစားထားပြီးတော့အဲတင်ချလို့ရတယ်နော်ဒီမှာစက်ခွင်တော့ကိုခင်ရောဆိုတော့ဂရက်ဖစ်ကနေပြီးပါဒါကြောင့်ကာสีแค่ก็สีเหลืองสีเพิ่มไปเลยเดี๋ยวสีแดงเนาะไปทั่วสีเพิ่มเลยอ่ะสีแดงก็จะต่อไปไปเพียบอ่ะเราก็ย้ําหมดนะย้ําหมดป่ะโอ้เจ้าเวตาหมู่เนี่ยแหละส่งไปนี่จ่าได้เนาะจะโปรเฟคเนี่ยจอมไม้เนี่ยจะอวยาตำแหน่งนี่กว่าคืออย่างคงได้นี่นะตัวเดียวกันကျွန်တော်ဒီလမ်းပေါ်မှာဒီလိုဆက်ဆက်ဆက်နဲ့တက်လာကျွန်တော်ဒီကဒရိုင်ဘာအိတ်ဖို့လို့ပေါ့နော်ဒီကလိုသူအိတ်ရကိုတားပန်းလာပြီးဆိုရင်ဒီ night line ဟိုဒီဟိုပေါ့ဒီ night line အကြောင်းပြရအခါကျရင်ဒီလိုဒီနေရာမျိုးတွေအိတ်ပြီးအဲ့နေရာမှာဟိုအကောက်ကိုပို့နော်ဒီဆက်တက်အိတ်ရဒီလိုမအိတ်ဘူးဆိုရင်တော့တွတ် night ပြီးတော့ဒီဘူးတိုက်တာလို့ပါဖြစ်တယ်။ခိုင်ကြံနေတဲ့ဒီနေရာမျိုးတွေမှာအိတ်ပူ။ဒါကြောင့်ဒီဝီဒီလမ်းကဘောမှုနဲ့ပြတာ။ကားတော့ဒီမှာမှာထုံနေနေဖြစ်တွေ့ရတော့ဥမတ်ချက်ก็ไปก็มีให้ใช้ได้ด้วยแล้วก็อย่างถ้าจริงๆเราโหว่าบ่ถ้าเมนูบ่เนาะเมนูบ่ครับทีมาจะถ้าจะเราก็
ဒီလာဒီမှာကားတွေကိုကိုကားဝယ်မယ်ဆိုသွားပြီးတော့ရွေးလို့ရတယ်ရွေးရဒီမှာကျွန်တော်ချက်စစ်တို့ပါတော့ဘောเนาะနောက်ကနှစ်ဘိန်းလာအဲ၄ဘိန်းလာဘောเนาะဒီချက်စစ်တွေရွေးလို့ရမယ်ဒါကျွန်တော်အင်ဂျင်ပါဝါတွေရွေးလို့ရတယ်ပြီးတော့ဘော်ဒီပိတ်နေမှာရွေးလို့ရတယ်ပြီးကျွန်တော်တို့အက်ဆက်ဆရီတို့ပါဘောเนาะဒီမှာဒီမှာကပ်ပင်းတို့ပါအင်ဂျင်အဲဒီမှာကိုကြိုက်တာကိုရွေးလို့ရတယ်ကိုဝေကြည့်ပြီးတော့ဘောเนาะကျွန်တော်ကြိုက်ရတယ်ဆက်ဆက်ရီဒီမှာကျွန်တော်တို့ဒီ point ပြထားတဲ့နေရာလေးမှာထောက်ပြီးပါတော့နော်သူဟိုပေးထားတဲ့နေရာကိုကြိုက်နေတတ်ရအောင် option လေးနဲ့ကိုဆူဆွေးပြီးတော့ဝင်လို့ရဟိုကောက်ဆင်လို့ရအောင်ဒီမှာကျွန်တော်ဒီမှာဟိုအိမ်ကားတော့ပါဘောနော်ဒီမှာစီတိုင်ကြီးပေါ့နော်ဘာလို့ပေါ့ဟောကဒီ body paint ပေါ့နော် plastic လားဒီမှာတင်ထားပါအဲ့မှာ paint တော့ဝင်လို့ရကိုနေတတ်တယ်ကျန်လို့ပြီးရတယ်ဘွားကျွန်တော်ဒီမှာဘူးပါတော့ပါမှာညနတာတော့ပေါ်ပြီးပိတ်ပြီးပိတ်မှာပေါ်ပြီးပိတ်မှာတက်တာတော့ဘူပါတော့ပါတော့အမမီမီဘူပါတော့မှာဘလို့တက်ချင်တယ်ရေးလို့ရဘူပါဘလို့ဘလို့ကာလာတက်ချင်တယ်ဖုန်းကိန်းနေနေဆိုရင်တော့လောကအသေးစိတ်ပေါ့နော်တောက်ပြီလားရုပ်ထွက်တော့ပါလားတကယ်ဘယ်မှာစားဒီတက်မလားပါတက်မလားကိုအမှန် option နဲ့ကြိုက်တိုင်းလေးပေါ့ဒါကျွန်တော်ပေးတယ်ကိုထွက်ကိုဘယ်လိုဟာဒီဇိုင်းတကယ်လို့ကိုက custom ပေးဘူးနော်ကိုကဆွဲရတဲ့ဟာဆိုရင်တော့ဒီသူ့ပြရဲ့ destination ပို့ရတယ်ကိုကိုဆွဲတဲ့ကတော့တမ်ပလက်တက်ပြရမယ်သူကတော့နည်းနည်းဟိုတမ်ပလက်လိုပဲပေါ့ဆွဲပြီးတော့ဒါကျွန်တော်စက်တင်မှာစက်တင်ဆိုတော့ကျွန်တော်တို့ဟို control စက်တင်ပေါ့နော်အဲစက်တင်ဘလောက်ထားခြင်းနဲ့နောက်ကျွန်တော် graphic ကိုအနေအမြင်ပေါ့နော်ဟိုပို့ပို့လိုက်နည်းနည်းမလားများမလားအဲဟို high ပေါ့နော် media နဲ့ပါလားမကြိုက်လို့ချိန်လို့ရအောင်ဒါစက်တင်နေအောင်ချိန်ရတာပါ။အင်ဂျောဂိမ်းပလေးမှာလည်းဟို travel block ထားမယ်။ဆောင်းအတန်ကိုဘလောက်လိုချင်လဲဆိုတာကိုဒီမှာဒီကျွန်တော်တို့စက်တင်နေတာသူ့သူ့ဟာဒီမှာအလိုက်ပေါ့နော်။လိုက်ယူပြရမှာ control ဆိုလဲ control ပေါ့နော်။အဲရုပ်ဆိုရင်ရုပ်ထွက်နဲ့ချိန်ရင် graphic ထဲမှာချိန်ကျွန်တော်တို့ track နဲ့ပတ်သက်တာဆိုရင်တော့ကျွန်တော်တို့ track ပေါ့။ gain နဲ့ဟိုအနေထားကိုချိန်ရင် gain ပလေးထဲမှာချိန်အတန်ပိုင်းဆိုင်ရာကျွန်တော်စောင်းနေမှာချိန်ပေးအောင်ဒီခိုင်းနေမှာထွက်ကတော့ယူတူကကျွန်တော်ဒီဖုန်းနဲ့မှာထွက်ကင်းကောင်းဆော့ချင်တဲ့ဒီအဒီအဒီအတကယ်တိုက်ပြင်မယ်ခင်ဗျာအဲ Android ပေါ့ iOS ရောနှိုးလို့ရပါတယ်ကျွန်တော်ဒီဟိုမှာ Play Store နဲ့ App Store မှာပေါ့နော်အဲ့လိုဒေါင်းလုပ်ဆိုရင်